ကအကျယ်ပေါ်မှာတာဝါ၁၁လုံးပါဝင်မှာဖြစ်ပြီးတော့ Five Star Saint Hotel ဝန်ဆောင်မှုတွေပါဝင်တဲ့အပြင်ရန်ကုန်မြို့ပဲခူးမြို့ပဲခူးတောင်ချောင်းစတဲ့မြကူးတရာသုံးခုချိတ်ဆက်ထားတဲ့ရှုကင်းတာလမ်းမကြီးပေါ်ကအမရဘေးကွန်ဒိုဗမာမမရနိုင်တဲ့ကန်းနာအခန်းစားချက်ကိုခုံမင်းသူတွေအတွက်ရန်ကုန်မြို့ရဲ့မြစ်သုံးချင်းဆောင်ရနေရာကရှုကင်းအလှကိုတနေကုန်ခန်းစားလို့ရမယ့်အပြင်စိမ့်လန်းတာရတဲ့ဥယင်ပါဝင်တဲ့တခုတည်းသောကွန်ဒိုတစ်ခုပဲဖြစ်ပါတယ်။ရန်ကုန်မြို့လယ်ကောင်ကလည်း15မိနစ်အတွင်းတိုင်းရောက်နိုင်မယ်။နောက်ပြီးတော့အခန်းဖို့ပေးသွင်းတာနဲ့စီမံကိန်းအတွင်းက facility တွေကို amenity တွေကိုပါအပြည့်အဝခန်းစားနိုင်မှာပဲဖြစ်ပါတယ်။ဒါအပြင်စင်ကာပူအခြေစိုက် Golden Paragon Investment Company နဲ့တက်လန်ကွန်ဆက်ရှင်တို့ပူးပေါင်းပြီးတော့ဖော်ဆောင်ပေးတာဆိုတော့ quality ဘိုင်းကိုလုံခြုံရေးဘိုင်းမှာစိတ်ချရတဲ့အပြင်တကယ်ကိုအရေးသွေးအဆင့်တန်းမြင့်မားတဲ့ lifestyle တစ်ခုကိုရရှိမှာအသေးချာပါပဲနော်။ရှင်ရင်းမအင်တာနက်ရှင်နယ်ကောလေးစေယုံစေကန်းညာ Capital Supermarket City Mart ရွှေပြည်စုံစတဲ့နေရာတွေကိုအလွယ်တကူသွားလာနိုင်မှာဖြစ်သလို brand တွေများအသုံးပြုပြီးတော့လည်း decoration အပြည့်စုံနဲ့အခန်းအပြည့်သွားအောင်ပါ။နေကန်းတမိမှာတည်ရှိရဆိုပေမဲ့မြမစေကန်းအာနာပိုင်ရဲ့100စက်တန်းကိုဝယ်ယူလေ့လာထားပြီးတော့အမြင့်ဆုံးရေတက်မှတ်ထက်15ပေထမင်းနဲ့ရေကာတာပါရှိအောင်ပါပါ။ပိုင်ဆိုင်မှုအနေနဲ့ပြောရမယ်ဆိုရင်လည်းခေယံမြေမျိုးစားဖြစ်ပြီးတော့ညီချိုးကြပိုင်ဆိုင်ခွင့်ရမှာဖြစ်သလို owner ဘုတ်လည်းရရှိအောင်ပါပါ။အရာဝေးအတွင်းတာဝါ17လုံးပါဝင်မှာဖြစ်ပြီးတော့ commercial center မှာဆိုရင် cinema, supermarket, စားရီပါဝင်မှာဆိုတော့ one stop living facility ကိုအပြည့်အဝခန်းစားနိုင်မှာပဲဖြစ်ပါတယ်။ commercial center ဟာဆိုလို့ရှိရင် student pay 3000ကျော်ကျဲဝန်းတာဖြစ်ပြီးတော့ city map, jcgb, momo play, skt international college စားရီကိုဖွင့်လှစ်ပေးသားမှာပဲဖြစ်ပါတယ်။ဒါအပြင်920 square feet ကနေပြီးတော့1600 square feet အကျယ်ဝန်းရှိတဲ့အခန်းတစ်ခန်းကနေပြီးတော့၄ခန်းအကျယ်ရှိတဲ့အခန်းတွေကိုကိုယ်စိတ်ကြိုက်ရွေးချယ်ဝယ်ယူနိုင်မှာပဲဖြစ်ပါတယ်။ဒါဆိုလို့ရှိရင်အင်းနဲ့တူတူတက်ကြည့်ကြမယ်။လိုက်ခင်နော်အခုရောက်နေတာကတော့1039 square feet အကျယ်ရှိတဲ့အခန်းလေးကိုရောက်နေရပဲဖြစ်ပါတယ်ဒီမှာဝင်ဝင်ချင်းမှာဆိုလို့ရှိရင် dining area လေး dining area နဲ့တစ်ဆက်ထဲမှာဆိုရင် kitchen room လေးရှိမယ်ဒီဘက်ချမ်းကိုကြည့်လိုက်လို့ရှိရင်တော့ living room လေးဒီမှာ living room လေးကနေပြီးတော့ရှောက်လာလိုက်တာနဲ့ balcony လေးပါတယ်ဘယ်ကွန်နီလေးကနေပြီးတော့လှမ်းပြီးတော့ကြိလိုက်တာနဲ့စီးပြီးကိုတမ်းမြင်ရတာဆိုတော့ beach bike ကိုကြိုက်တဲ့ customer တွေအနေနဲ့တော့တကယ်ကိုအကြိုက်တွေ့စီမယ်အခန်းလေးပဲဖြစ်ပါတယ်။ ceiling ကိုကြိလိုက်မယ်ဆိုလို့ရှိရင်လည်းမီးဆိုင်လေးတွေကလည်းလှတယ်။ကဲဒါဆိုလို့ရှိရင် kitchen လေးကိုဆက်ကြည့်ကြမယ်နော်။ kitchen လေးကလည်းသူ့အနေနဲ့သူတသက်ရည်ရလေးနဲ့လှတယ်။ upper cabinet နဲ့ lower cabinet ပါတယ်။ဒီမှာဆိုလို့ရှိရင် exhaust fan ဒီမှာဆိုရင် gas stove ပါတယ်။ဒီဘက်မှာကြတော့ basin ဒါကကြတော့ဒါရေတန်းစနစ်ပေါ့နော်တောက်ရေတုံးရေအတွက်ရေတန်းစနစ်လည်းပါတယ်အင်ရှင်မရဲ့အတွက်တကယ်ကိုအကြိုက်တွေ့စီမဲ့ kitchen လေးပဲဖြစ်ပါတယ်ဒီမှာဆိုလို့ရှိရင်ဒါကြတော့ living standard ပါတာဆိုတော့ developer ဘက်ကနေပြီးတော့ပေးထားတဲ့ furniture လေးတွေလို့သိရပါတယ်ကဲဒါဆိုလို့ရှိရင်ဒီဘက်ကအခန်းလေးတွေကိုဆက်ကြည့်ကြမယ်နော်ဒီအခန်းလေးကတော့ single bedroom အခန်းလေး single bedroom အခန်းလေးကလည်းသူ့အလေးနဲ့သူတသက်ရဲ့လေးနဲ့လှရဲဒီဘက်မှာဆိုလို့ရှိရင်လည်းဒီမှာ aluminum မှန်တကားလေးတွေတက်ဆင်ပေးထားတာဆိုတော့လီဝင်လေးထွက်ကောင်းပြီးတော့အလင်းအောင်လည်းကောင်းကောင်းရတယ်ဒါဆိုရင်နောက်ထပ်အခန်းလေးတွေကိုဆက်ကြည့်ကြမယ်လိုက်ခင်နော်ဒါလေးကကြတော့ common bed WC ခန်းလေးဒီမှာကတော့ဘူတိုင်းအင်တာလေးဒီမှာရှာဝါပါတယ်ကဲဒါဆိုရင်ဒီဘက်ကိုဆက်ကြည့်မယ်နော်ဒီခန်းလေးကကြတော့ master bedroom အခန်းလေး master bedroom ခန်းလေးမှာဆိုရင်လေ aluminum မှန်တကားလေးတက်ဆင်ပေးထားတာဆိုတော့လေဝင်လေးထွက်ကောင်းပြီးတော့အလင်းအောင်လည်းကောင်းကောင်းရရတယ်။အပြင်ဘက်ကိုလှမ်းမြော့မြင်နေရဆိုတော့စိတ်ကိုလည်း fresh ဖြစ်စေတယ်။မီးဆိုင်လေးတက်ပေးထားတာလေးကလည်းအရန်လှတယ်။ဒီဘက်မှာဆိုလို့ရှိရင်ရေချိုးခန်းအိမ်သားလေးဒီခန်းလေးက1039 square feet အကျယ်ရှိတဲ့အခန်းလေးဆိုပေမဲ့အခန်းဖွဲ့စည်းပုံလေးကလည်းကြစ်ကြစ်လေးလေးနဲ့တိတ်တိတ်လေးနဲ့တကယ်ကိုလှတဲ့အခန်းလေးပဲဖြစ်ပါတယ်။အသင့်တောက်သုံးနိုင်မဲ့ရေတန့်စင်စနစ်ပါရှိခြင်း24 hour security and digital cctv ပါရှိခြင်းဓာတ်လေကအနေနဲ့ 4 lit lift gas system ပါရှိခြင်းကိုပိုင်မီတာပါရှိခြင်း generator နှလုံးပါရှိခြင်းကျဲဝင်းနဲ့ကပ်ပါကင်များပါရှိတဲ့အပြင်ကားဝင်ထွက်ကိုလည်းကပ်ယူကပ်ဖြတ်ရန်ရက်ဆောင်နေစရာမလိုဘဲနဲ့ကားနဲ့ကားနံပါတ်ကို10မိနစ်အတွင်း auto sensor စနစ်နဲ့ scan ဖတ်ပြီးတော့အလွယ်တကူဖြတ်တန်းသွားလာနိုင်အောင်ပါ housekeeping service gardening service engineering service စတဲ့ 5 star အဆင့်အင်အားထိမ့်သိမ်းဝင်ဆောင်မှုစတဲ့ facility တွေများစွာပါရှိအောင်ပါဒါအပြင်မီတာ1000ကျော်အကျယ်ရှိတဲ့လှပတဲ့ကန္နဖူပန်းဥယျာဉ်ပါရှိခြင်းဒါကအမရာဘေးရဲ့အရန်လှတဲ့ Sky Garden တသားမိမိတွေကျောင်းပို့ဖို့အတွက်ဆိုလို့ရှိရင် Kindergarten ပါမယ်ပြီးရင်အိမ်ရှင်မတွေအတွက် Supermarket Shopping Center Restaurant နဲ့ Riverside Bar စတဲ့ဝန်ဆောင်မှုတွေကိုထပ်သွင်းပေးသွားမှာပဲဖြစ်ပါတယ်ဒါအပြင်မြေကန္နဘေးရဲ့ View အလှကိုလည်းတဝါကြီးခန်းစားနိုင်မှာပဲဖြစ်ပါတယ်ပြီးလို့ရှိရင်ကလေးကစားခွင့်ကျင်း swimming pool basketball court ဘမင်တန်ကွင်းနဲ့ညမင်းလင်းလန်းတွေလည်းပါရှိအောင်မှာပဲဖြစ်ပါတယ်။ service ပိုင်းရကြည့်မယ်ဆိုရင်လည်း ISO လက်မှတ်ပေါင်းများစွာကိုရရှိထားတဲ့ country garden company ကနေပြီးတော့စီစဉ်ဆောင်ရွက်ပေးတာမှာဖြစ်ပြီးတော့ security system အဆင့်9ဆင့်သတ်မှတ်ပေးထားပါသေးတယ်။ level 1 sidewalk gate level 2 electrical patrol
level 3 electric post wall, level 4 security card system and CCTV, level 5 smart lock, level 6 video intercom system, level 7 gas detector and smoke detector တို့ပါဝင်မှာပဲဖြစ်ပါတယ်ဒီလိုမျိုးပြည်ပြည်စုံတဲ့ facility တွေနဲ့ luxury vibe အပြည့်အဝရရှိမယ်ရန်ကုန်မြို့ရဲ့အဓိကကျတဲ့အချက်အခြာနေရာဒါမှမဟုတ်မြေသုံးဆင်းဆောင်ရနေရာကရှုခင်းအလှကိုတပြိုင်နက်တည်းခန်းစားလို့ရတယ်ရန်ကုန်မြို့ရဲ့တခုရဲသော Amara Bay ကွန်ဒိုကအခန်းတွေကိုပိုင်ဆိုင်နေတဲ့ဆိုရင်တော့အဲ့ရဲ့ Myanmar House ကိုအမြန်ဆုံးလှမ်းလာခြင်းနော် myanmarhouse.com မြန်မာနိုင်ငံသားတိုင်းအိမ်ပိုင်ဆိုင်နိုင်စေရမည်